မင်္ဂလာပါခင်ဗျာစက်တင်ဘာလ25ရက်နေ့ညနေ6နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်အခုတင်ဆက်ပေးမယ့်သတင်းတွေကတော့အာနာသိန်းစစ်ကောင်စီတပ်ရဲ့တရားမဲ့တပ်ဖြတ်ခံရတဲ့ဒူရဲကောင်းလေးဦးတို့အတွက်ဦးမင်းကိုနိုင်ဆစ်ဆက်ရှင်မျိုးဆက်ကောင်းဆောင်ရဲ့အမတ်တရပြောကြားချက်ကိုတင်ဆက်ပေးပါမယ်တန်လင်းရေတပ်စခန်းမှာစစ်ကောင်စီတပ်သား7ဦးထွက်ပြေးကြောင်းသတင်းတွေထွက်ပေါ်နေပြီးရက်ွက်တချို့မှာပိတ်ဆို့စစ်ဆေးတာတွေပြုတ်လုနေပါတယ်မြန်မာအရေးကိုလာသမက်ကတုံ့ပြန်ကြိုက်သွဲပုံကိုစိတ်ပြတ်မိတယ်လို့မလေးရှားဝန်ကြီးချုပ်ပြောတဲ့သတင်းနဲ့မြော့တီဝေါ်လီလန်ရှေ့တန်းနယ်မြေကစစ်ကောင်စီတပ်သားတအူပြည်သူရင်ခွင်ကိုထပ်မံခိုလုံခဲ့ပါတယ်ဒီသတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းအနေနဲ့အာနာသိန်းစစ်တပ်ရဲ့တရားမဲ့တပ်ဖြတ်ခံရတဲ့ဒူရဲကောင်းလေးဦးတို့အတွက်ဦးမင်းကိုနိုင်ဆစ်ဆက်ရှင်မျိုးဆက်ကောင်းဆောင်ရဲ့အမတ်တရပြောကြားချက်ကိုတင်ဆက်ပေးချင်ပါတယ်အပြည့်အစုံကိုတော့မီစီမာရဲ့လူမှုကွန်ရက်စာမျက်နှာတွေမှာဝင်ရောက်နားဆင်နိုင်ပါတယ်ခင်ဗျာ။ထင်ရှားတဲ့သူက2ဦးပြီးတော့တာမန်ပြည်သူတွေကပေါက်ဖွာလာပြီးတော့ဒီတော်လှန်ရေးမှာပါခဲ့ကြတဲ့ပြည်သူ2ဦးပေါ့အဲ့ဒီထင်ရှားတဲ့သူတွေထဲမှာပဲပြန်ပြီးတော့ကြည့်မယ်ဆိုရင်ဘယ်လိုထင်ရှားတာလဲဆိုတာအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့သူတို့နှစ်ဦးဟာဩဇာတိတ်ကမကြီးသူတွေဖြစ်နေသို့ပါ။သူတို့တွေဟာ terrorist တို့အစွတ်ဆွဲခံရတဲ့သူတွေမဟုတ်ပါ။ဟုတ်ပြီ။အဲ့ဒီစွတ်ဆွဲခံရတဲ့အတိုင်းတကယ်ဟုတ်ပါသလားဆိုတာကဒီကိစ္စအတွက်အရေးကြီးဆုံးအရာပါ။သူတို့ရဲ့ကျွန်တော်တို့လူသိများသူနှစ်ယောက်ရဲ့နောက်ခံအကြောင်းကိုကြည့်မယ်ဆိုရင်တော့သူတို့တွေဟာနေပယ်အသီးသီးမှာဩဇာအာဏာကြီးကြတဲ့သူတွေဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ရန်ကုန်တောင်ပိုင်းခရိုင်တန်လင်းမြို့နယ်ရှိစစ်ကောင်စီရေတပ်စခန်းမှာတပ်သား7ဦးပြောက်ဆုံးထွက်ပြေးသွားကြောင်းသတင်းတွေထွက်ပေါ်နေပြီးရက်ွက်တချို့မှာစစ်ကောင်စီတပ်ကပိတ်ဆို့စစ်ဆေးဓာတ်တွေလှုပ်ဆောင်နေကြောင်းဒေသတွင်းသတင်းရှင်းပြစီကနေသိရပါတယ်စစ်ကောင်စီတပ်ကတန်လင်းမြို့နယ်အောင်ချမ်းသာရှိလမ်းတွေမှာဒီကနေ့စက်တင်ဘာလ25ရက်နေ့မနေ့အစောပိုင်းမှာစတင်ကပိတ်ဆို့ရှာဖွေဓာတ်တွေပြုတ်လုံနေတဲ့အပြင်ရက်ွက်တွေမှာအေဇင်းစစ်ဆေးမှုတွေပါလှုပ်ဆောင်လျက်ရှိကြောင်းသိရပါတယ်တန်လျင်မြို့နယ်ရှိလူငယ်ထိန်းသိမ်းရေးတင်တန်းကျောင်းမှလူငယ်14ဦးကအဆောင်ကိုတက်ကထွက်ပြေးသွားတဲ့အတွက်စစ်ကောင်စီတပ်တွေကလိုက်လံရှာဖွေနေတာဖြစ်ကြောင်းလဲဒီသာရင်းသတင်းတွေမှာထွက်ပေါ်လျက်ရှိပါတယ်။လက်ရှိအချိန်မှာစစ်ကောင်စီတပ်ကတန်လျင်အောင်ချမ်းသာလမ်းအပေါ်လမ်းအောက်လမ်းရေတပ်ဝင်အနီးနဲ့မူချုပ်ရွာအလဲကုန်းဝန်းကျင်တွေမှာပိတ်ဆို့စစ်ဆေးဓာတ်တွေပြုတ်လုံနေပြီးဖမ်းဆီးမှုတွေလည်းရှိကြောင်းသိရပါတယ်။တန်လင်းမြို့နယ်မှာဖြစ်ပွားနေတဲ့အဆိုပါဖြစ်စဉ်တွေနဲ့ပတ်သက်ပြီးမင်းစီမအနေနဲ့အသေးစိတ်သိရှိနိုင်ဖို့ဆက်လက်ဆောင်ဆန်းလျက်ရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအကြက်အတဲအပေါ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တုံ့ပြန်ဆောင်ရွက်ပုံနဲ့ပတ်သက်ပြီးစိတ်ပြတ်ရကြောင်းမလေးရှားဝန်ကြီးချုပ်အစ္စမဲကပြောခဲ့ပါတယ်။လုံခြုံရေးကောင်စီကမြန်မာနိုင်ငံအခြေအနေအပေါ်ဂိုက်တွဲဖြည့်ရှင်းရာမှာလိမ့်နေတဲ့အရေးယူလှုပ်ဆောင်ချက်တွေကိုလှုပ်ဆောင်ထားခြင်းမရှိကြောင်းနဲ့ကောင်စီရဲ့တုံ့ပြန်မှုကအင်မတန်ဝန်းနေစရာကောင်းကြောင်းမလေးရှားဝန်ကြီးချုပ်ကကုလအထွေထွေညီလာခံမှာပြောကြားခဲ့ပါတယ်။လုံခြုံရေးကောင်စီဟာမြန်မာအရေးနဲ့ပတ်သက်လို့ခေါင်းဆောင်နေပြီးဒီကိစ္စကိုအာဆီယံကိုလွှဲပေးထားတယ်ဆိုပြီးတော့တောင်းတချို့ကမြင်နေကြပါပြီလို့အစ္စမဲကပြောပြခဲ့ပါတယ်။လက်ရှိမှာအာဆီယံရဲ့ဘုံသဘောတူညီချက်၅ချက်နဲ့ပတ်သက်ပြီးအတိတ်တဖန်အသက်ဝင်အောင်မြင်ဖို့ပြန်လည်ပြောင်းလဲကြိုးပမ်းမှုတွေလှုပ်ဆောင်ဖို့လိုနေပြီဖြစ်ကြောင်းမလေးရှားဝန်ကြီးချုပ်ကပြောပါတယ်ခင်ဗျာ။နောက်ဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့လက်တလောတိုက်ပွဲတွေဖြစ်ပွားနေတဲ့ကရင်ပြည်နယ်မြောက်ဝတီဝေါ်လီလမ်းပိုက်ကစစ်ကောင်စီတပ်သားတအုပ်ဟာပြည်သူ့အရင်ခွင်ကိုထပ်မံခိုလုံလာတယ်လို့ The Voice of Spring ကဖော်ပြထားပါတယ်။မြောက်ဝတီဝေါ်လီလမ်းပိုင်းမှာစစ်ကြောင်းထိုးနေတဲ့ခမာယတစ်304တပ်ကတပ်ချက်မျိုးအောင်ဟာစက်တင်ဘာလ24ရက်နေ့မှာပြည်သူ့အရင်ခွင်ကိုလာရောက်ခိုးလုံတယ်လို့ဆိုပါရယ်ကျွန်တော်တောင်မှအသက်လို့ပြီးတော့ CDM လှုပ်လာတာပါကျန်တဲ့သူတွေကလည်းလှုပ်ချင်တယ်သို့တော်လှုပ်ချင်တဲ့စန္ဒသူတို့မှရှိပေမဲ့အခွင့်အရေးမတားကြလို့မလှုပ်ကြသေးတာလို့တပ်ချက်မျိုးအောင်ကပြောပါရယ်
မြို့တီဝေါ်လီလန်အပါအဝင်နိုင်ငံတော်ဝဲမှာစစ်ကောင်စီတပ်ကနေရှုံးထွက်နေပြီးပြည်သူလူထုနဲ့အတူပူးပေါင်းလာတဲ့တပ်ဖွဲ့ဝင်အရေးအတွက်ဟာတနေ့ထက်တနေ့များပြားလျက်ရှိပါတယ်စစ်ကောင်စီတပ်ကိုဒေသအသီးသီးကနေပြည်သူကာကွယ်ရေးတပ် PDF တွေနဲ့တိုင်းရင်းသားလက်နက်ကိုင်တပ်တွေကတိုက်ခိုက်လျက်ရှိရာစစ်ကောင်စီတပ်သားတွေတည်ဆုံထိခိုက်မှုများပြားလျက်ရှိပါတယ်ခင်ဗျာမီဇီမာရဲ့စက်တင်ဘာလ25ရက်နေ့ညနေ6နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ